င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ပန်းတတော်မြို့နယ်မှာပြည်သူပိုင်းလယ်မြေဧက6000ကျော်ကိုစစ်ကောင်စီဝင်မန်းငိမ့်မှာပါဝင်ပတ်သက်မှုနဲ့စစ်တပ်နဲ့အုပ်ချုပ်ရေးအဖွဲ့တွေကမတရားသိမ်းယူပြီးအကွက်ရရောင်းစားကမန်းငိမ့်မောင်ကငွေကျပ်သိန်း6000ကျော်ဝေစုရရှိပါတယ်။သမရဗိုလ်ချုပ်စောနယ်သားများရဲ့ကော်တူးလီနိုင်ငံထူထောင်မှုဝေဖန်မှုတွေမြင့်တက်နေပါတယ်။အမေရိကန်ကမြောက်အတ္တလန္တိတ်နဲ့ကာရစ်ဘီယံမှာရုရှားအလံတင်ရေနံတင်သင်္ဘောအပါအဝင်သင်္ဘောနှစ်စင်းကိုသိမ်းဆည်းမှုကြောင့်ရုရှားနဲ့အမေရိကန်တင်းမာမှုတွေမြင့်တက်နေတဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ AR တိုင်းပန်းတတော်မြို့နယ်မှာပြည်သူပိုင်းလေယာမြေဧက6000ကျော်ကိုစစ်ကောင်စီဝင်မန်းငိမ့်မှာပါဝင်ပတ်သက်မှုနဲ့စစ်တပ်နဲ့အုပ်ချုပ်ရေးအဖွဲ့တွေကမတရားသိမ်းယူပြီးမြေကွက်ရိုက်ရောင်းစားကကြက်သိန်းတောင်းချီအဂရိလိုက်စားမှုတွေဖြစ်ပွားနေတယ်လို့မြေသိမ်းခံရတဲ့တောင်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ် AR တိုင်းပန်းတတော်မြို့မှာအရေး NLD အစိုးရလက်ထက်လက်သမားတွေစီကနေစစ်တပ်ကသိမ်းယူခဲ့တဲ့လေယာမြေဧက6000ကျော်ကိုပြန်လည်လွှဲပြောင်းပေးအပ်ခဲ့တာလည်းဖြစ်ပါတယ်။အဲဒီလေယာမြေဧက6000ကျော်ကိုစစ်အာဏာသိမ်းပြီးရဲ့နောက်မှာပန်းတတော်တက်နေကဗိုလ်မှူးဇေယျမြင့်နဲ့ပန်းတတော်မြို့နယ်အုပ်ချုပ်ရေးအဖွဲ့တွေကလက်လက်အားကိုနဲ့လယ်မြေဧက6000ကျော်ကိုပြန်လည်မတရားသိမ်းယူကအကွက်ရိုက်ရောင်းစားနေကြတာဖြစ်တယ်လို့လည်းသိရပါတယ်။အဲဒီလယ်မြေဧက6000ကျော်ကိုအရင်စစ်အာဏာရှင်တန်းရွှေလက်ထက်မှာ2010ပြည့်နှစ်မှာမြို့ဝင်လမ်းချက်ထွင်ဖို့အကြောင်းပြပြီးလမ်းဘေးတစ်ဖက်စီကပေ400စီနဲ့စုစုပေါင်းဧကထောင်ချီသိမ်းဆည်းခဲ့တာလည်းဖြစ်ပါတယ်။ NLD အစိုးရတက်လာပြီးရဲ့နောက်မှာသိမ်းဆည်းခံရတဲ့လေယာမြေတွေကိုပြည်သူတွေစီကိုပြန်လည်ပေးအပ်ခဲ့တာလည်းဖြစ်ပါတယ်။အခုစစ်အာဏာသိမ်းပြီးရဲ့နောက်မှာတော့စစ်တပ်ဘက်ကဗိုလ်မှူးဇေယျမြင့်ကတနက်ဖောက်ချင်းချောက်ကလယ်သမားတွေရဲ့မြေဧက6000ကျော်ကိုပြန်လည်သိမ်းယူခဲ့ကခရိုင်အုပ်ချုပ်ရေးမှူးဦးမြင့်နိုင်မြို့နယ်အုပ်ချုပ်ရေးမှူးနိုင်ဝင်းတို့ကမြို့ကွက်သစ်ဖော်ထုတ်ရေးကော်မတီဖွဲ့စည်းကအဲ့ဒီမြေတွေကိုစီးပွားရေးသမားတွေစီကိုရောင်းစားခဲ့ကြတာလည်းဖြစ်ပါတယ်။အဲ့ဒီစီမံကိန်းကိုစစ်ကောင်စီဝင်မန်းငိမ့်မောင်ကအဓိကပံ့ပိုးထောက်ခံအားပေးထားတာဖြစ်ပြီးမြို့ကန်တစ်ကုံတန်းနဲ့မွေးရစေဝါရောင်းဝယ်သူစီးပွားရေးသမားဝီဆန်းကကြားခံပွဲစားလောက်ကဆောင်ရွက်ခဲ့တာလို့လည်းဒေသခံပြည်သူတွေကပြပြပါဗျ။တင်းဆဲထားတဲ့လေယာမြေတွေပေါ်မှာအကောင့်ထဲဖော်နေတဲ့မြို့ပြစီမံကိန်းကနေအကော့ရိုက်ရောင်းကရရှိတဲ့ငွေကြေးတွေကိုမြို့နယ်မြေစင်းဦးစီးမှုဝင်းထွတ်လွင်ကအများဆုံးဝေစုဖြင့်ငွေကျပ်သိန်းပေါင်း9000ခန့်မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးနိုင်ဝင်းကစီမံခန့်ခွဲမှုပိုင်းနဲ့ရောင်းစားမှုတွေမှာပါဝင်မှုအတွက်ငွေကျပ်သိန်းပေါင်း3000ကျော်မြို့ကွက်သစ်အုပ်ချုပ်ရေးမှူးခင်မောင်ကြီးကမြေနေရာချထားရေးကော်မတီဥက္ကဋ္ဌဖြစ်တာဝန်ယူကငွေကျပ်သိန်းပေါင်း2000ကျော်စီမံကိန်းကိုအဓိကထောက်ခံပတ်မိုးသူစစ်ကောင်စီဝင်မန်းငိမ့်မောင်ကငွေကျပ်သိန်း6000တိုင်းဝန်ကြီးချုပ်ကငွေကျပ်သိန်း1000စီရရှိထားတယ်လို့လည်းစုံစမ်းသိရှိရပါတယ်။ဒါအပြင်ဝီဆန်းကကိုယ်တိုင်စီစဉ်ဆောင်ရွက်ခါဖြင့်ငွေကျပ်သိန်း9000ကျော်ယူထားပြီးခရိုင်အုပ်ချုပ်ရေးမှူးမြင့်နိုင်ကငွေကျပ်သိန်း2000မြို့နယ်စီပင်တာဝန်ရှိသူတွေကငွေကျပ်သိန်း9000ခန့်မြို့နယ်လဲစီဥက္ကဋ္ဌကနေစုံသိန်း1000နဲ့တခြားတိုင်းမြေစင်းအဖွဲ့တိုင်းအစိုးရအဖွဲ့တွေကိုလည်းသိန်း1000ဝန်းကျင်အဂတိငွေတွေရယူထားတယ်လို့လည်းသိရပါတယ်။လေယာမြေတွေမတရားသိမ်းဆည်းခံရမှုကိုလက်သမားတွေကတိုင်ကြားတဲ့အခါမှာတော့အုပ်ချုပ်ရေးအဖွဲ့တွေကအဲ့ဒီတိုင်စာတွေကိုပြကမြေဝယ်ထားစုတွေစီကနေသိန်း100စီငွေထပ်မံတောင်းခံခြင်းလက်သမားတွေကိုတရားစွဲဆိုခြင်းတွေပြုလုပ်ခဲ့ပြီးအဲ့ဒီလက်သမားတွေထောင်ကျခြင်းဒဏ်ငွေဆောင်ရခြင်းနဲ့တချို့မှာတော့ဘေးလွတ်ရာကိုတင်းရှောင်နေရခြင်းတွေရှိတယ်လို့လည်းသိရပါတယ်။အဲဒီလိုသိမ်းဆည်းမှုတွေလက်သမားတွေကိုတိုင်ကြားတဲ့အခါမှာတော့လက်သမားတွေကိုတရားစွဲအမှုဖွင့်ထားတာကြောင့်တချို့ကထောင်ကျနေတယ်လို့တချို့ကလည်းဒဏ်ငွေဆောင်ရတဲ့အပြင်တချို့လက်သမားတွေကတော့တင်းရှောင်နေရတယ်လို့လည်းမြေသိမ်းခံရတဲ့တောင်သူတို့ကလက်သမားတွေကြုံတွေ့နေရတဲ့အခက်အခဲကိုပြပြပါတယ်။လက်ရှိမှာတော့သိမ်းယူထားတဲ့မြေတွေဟာပေ20-60တကွက်ကိုကျပ်သိန်း2000ကျော်ပေါက်ဈေးနဲ့ရောင်းချနေသလိုအဲ့ဒီလယ်မြေတွေပေါ်မှာမတရားငါးကန်တွေအဆောက်အုံတွေဆောက်လုပ်ထားရလို့လည်းသိရပါတယ်ရှင်။ဒီတကမှာတော့အကြမ်းဖက်စစ်တပ်ရဲ့ရွေးကောက်ပွဲအပိုင်း2နဲ့အပိုင်း3တို့မှာလုံခြုံရေးအင်အားဖြစ်တင်းမယ်လို့စစ်ကော်မရှင်လက်အောက်ခံပြည်ထောင်ဝန်ကြီးထွန်းထွန်းနောင်ကပြောကြားလိုက်ပါတယ်။နေပြည်တော်မှာပြုလုပ်တဲ့
လုံခြုံရေးဆိုင်ရာကြီးကြပ်မှုဗဟိုကော်မတီအစည်းအဝေးမှာထိုးထွန်းနောင်ကအခုလိုပြောဆိုသွားတာလည်းဖြစ်ပါတယ်။အခုဇန်နဝါရီလအတွင်းရွေးကောက်ပွဲအပိုင်း1နဲ့အပိုင်း3တို့ကိုကျင်းပသွားမှာဖြစ်ပြီးလုံခြုံရေးစီမံချက်တွေပြင်ဆင်ဆောင်ရွက်နေတာတွေရွေးကောက်ပွဲလုံခြုံရေးကိုထိခိုက်စေနိုင်တဲ့လှုံ့ဆော်ဝါဒဖြန့်မှုကျူးလွန်သူတွေကိုစုံစမ်းဖော်ထုတ်အရေးယူမယ်လို့လည်းဆိုထားပါတယ်။ဒါအပြင်လုံခြုံရေးဆိုင်ရာအစီအမံတွေကိုလည်းပြည်ထောင်ဝန်ကြီးဌာနကွပ်ကဲမှုအောက်ကတပ်ဖွဲ့ဦးစီးဌာနတွေအနေနဲ့စစ်တပ်ပြည်သူ့စစ်အဖွဲ့တွေပြည်သူ့လုံခြုံရေးနဲ့အကြမ်းဖက်နှိမ်နင်းအဖွဲ့တွေမိတ်ဖက်အဖွဲ့အစည်းတွေနဲ့ညှိနှိုင်းပေါင်းစပ်ကထိထိရောက်ရောက်ဆောင်ရွက်သွားကြရမယ်လို့လည်းဆိုထားပါတယ်။လာမယ့်ဇန်နဝါရီလ17ရက်နေ့မှာရွေးကောက်ပွဲအပိုင်း2နဲ့ဇန်နဝါရီလ25ရက်နေ့မှာရွေးကောက်ပွဲအပိုင်း3တို့ကိုကျင်းပသွားမှာဖြစ်တဲ့အတွက်လုံခြုံရေးကျိုးပမှုမရှိစေရေးအတွက်လုံခြုံရေးစီမံချက်တွေပါအတိုင်းအင်အားဖြစ်တင်းကပြင်ဆင်ဆောင်ရွက်သွားဖို့စစ်တပ်ရဲ့ပြည်ထောင်ဝန်ကြီးထွန်းထွန်းနောင်ကဆိုထားပါတယ်။လက်တလုံးမှာတော့ရွေးကောက်ပွဲနှောက်ယှက်တယ်လို့ဆိုပြီးအကြမ်းဖက်စစ်တပ်ကပြည်သူ335ဦးကိုဖမ်းဆီးအရေးယူထားပြီးဖမ်းဆီးခံရတဲ့ပြည်သူတွေထဲမှာအမျိုးသား285ဦးအမျိုးသမီး60ဦးပါဝင်နေတယ်လို့လည်းသိရပါတယ်ရှင်။မွန်ပြည်နယ်ရဲ့သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်တင်စရဲမြို့မှာအကြမ်းဖက်စစ်ကြောင်းကိုကြားဖြတ်တိုက်ခိုက်ခဲ့ရမှာစစ်သား10ဦးဟာတေသွားပြီး2ဦးဟာအလင်းဝင်ရောက်လာခဲ့လို့ Southern Eagle PDF ကတာဝန်ရှိသူကရောင်းခတဲ့ကိုပြောပါတယ်။ဒီဇင်ဘာလ26ရက်နေ့ကကြိုက်ထုံမြို့နယ်တင်စရဲမြို့နယ်တွင်ကျင်းပပြုလုပ်မဲ့အတူရောင်ရွေးကောက်ပွဲကိုလုံခြုံရေးပေးဖို့အတွက်စစ်ကြောင်းထိုးလာတယ်။အကြမ်းဖက်စစ်တပ်ရဲ့တပ်မ44လက်အောက်ခံခမရ3တရင်ကတရင်မှုဒုတက်ရင်မှုဦးဆောင်လာတဲ့အင်အား102ဦးပါစစ်ကြောင်းကိုတော်လိုင်းတပ်ဖွဲ့တွေက6ကြိမ်ကြားဖြတ်တိုက်ခတ်ခဲ့လို့လည်းသိရပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား10ဦးထက်မနည်းဟာတေဆုံးခဲ့ရတာဖြစ်ပြီးအများအပြားဟာထိခိုက်ဒဏ်ရာရှိခဲ့ပြီးတဲ့နောက်မှာတော့စစ်ကြောင်းဟာတင်စရဲမြို့ဘက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့လည်းသိရပါတယ်။အဲဒီတိုက်ပွဲဖြစ်ပွားရာနေရာကိုအမတ310တပ်ရင်းကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်ခဲ့တာကြောင့်ကြိုက်ထုံမြို့နယ်ဂွေကြီးရွာကဈေးတဲ့အမျိုးသမီးတို့ကိုလက်လက်ကြီးကြီးထိမှန်ခဲ့ပြီးတေဆုံးခဲ့ရလို့လည်းသိရပါတယ်။ဒါအပြင်ဒီဇင်ဘာလ29ရက်နေ့ကလည်းအဲ့ဒီစစ်ကြောင်းနဲ့အတူလိုက်ပါလာတဲ့စစ်မှုထမ်းတပ်သားတဲ့2ဦးက MA1 တနက်2လက်နဲ့ခရမ်းအချုပ်ကိုယူဆောင်လာပြီးတော်လန်တပ်ဖွဲ့တွေစီကိုအလင်းဝင်ရောက်လာခဲ့လို့လည်းသိရပါတယ်။အလားတူပဲခူးတိုင်းပေါင်းတေမြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်သားတအုပ်ဟာတေဆုံးခဲ့ကြောင်း3631တပ်ရဲစစ်ထောက်လမ်းရေးနဲ့သတင်းတွေပြန်ကြားရေးတာဝန်ခံရဲဘော်ရှဲတို့ကပြပြပါတယ်။ဇန်နဝါရီလ4ရက်နေ့မနေ့9နိုင်ကျော်လောက်မှာပေါင်းတေမြို့နယ်ပေါက်တော်ရွာခမရ10တရင်ကအင်အား40ခန့်ပါတဲ့စစ်ကြောင်းဟာနေမြေရှင်းလှုပ်ဆောင်ဖို့ထွက်ခွာလာစဉ်မှာပေါက်တော်ရွာနဲ့အခါရွာပြည်ကွက်တဲ့အကြားမှာဗျူဟာ21ကုကဲမှုအောက်ကပြည်ခရိုင်အမှတ်13631တရင်တက်ခွဲ9ကမိုင်းဆွဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်သား2ဦးဟာတေသွားတာဖြစ်ပြီး2ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။တိုက်ခိုက်မှုအတွင်းမှာတေဆုံးသွားတဲ့စစ်သားအလောင်းနဲ့ဒဏ်ရာရရှိသူတွေကိုစစ်တပ်ကပြန်လည်တဲဆောင်သွားပြီးပေါက်တော်ရွာကခမရ10တရင်တဲကိုဝင်ရောက်သွားတယ်လို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့ကင်းနီပြည်လွိုက်ကော်မြို့နယ်နဲ့ဒီမော့ဆိုမြို့နယ်အကြားနေပြည်တော်ကိုတွေ့တန်းထားတဲ့လက်စစ်ဓာတ်တိုင်တွေကိုပြင်ဆင်ဖို့အတွက်လုံခြုံရေးယူနေတဲ့စစ်တပ်ကိုစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်သား4ဦးဟာတေသွားကြတယ်လို့ကင်းနီတော်လန်ရေးစေသတင်းမြကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရတယ်။ဇန်နဝါရီလ4ရက်နေ့မှာလွိုက်ကော်မြို့နယ်နဲ့ဒီမော့ဆိုမြို့နယ်ကြားလက်လက်ကြီးထိမှန်ပျက်စီးနေတဲ့လက်စစ်ဓာတ်တိုင်ကိုစစ်ကော်မရှင်တပ်ကလုံခြုံရေးအပြည့်ယူကပြင်ဆင်ခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုလုံခြုံရေးအပြည့်ယူကတက်ပြင်းနေတဲ့စစ်တပ်ကိုကင်းနီတော်လန်တပ်ဖွဲ့ဝင်တွေကစနိုက်ပါနဲ့ပစ်ခတ်တိုက်ခိုက်ခဲ့ရမှာလက်စစ်ဓာတ်တိုင်တက်ပြင်းတဲ့စစ်သား4ဦးဟာတေသွားခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။အဲဒီပျက်စီးနေတဲ့လက်စစ်ဓာတ်တိုင်တွေဟာလွိုက်ကော်မြို့နယ်လော်ပိတရေယာလက်စစ်စက်ရုံကနေနေပြည်တော်အထိတွေ့တန်းထားတဲ့လက်စစ်ဓာတ်တိုင်ဖြစ်ပြီး2022ခုနှစ်ဖေဖော်ဝါရီလကတည်းကလက်လက်ကြီးထိမှန်ကပျက်စီးခဲ့တာလည်းဖြစ်ပါတယ်ရှင်။ဒီတစ်ခါမှာတော့
နေပြည်တော်ကနေထွက်လာတဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေနဲ့ရဲတွေလိုက်ပါလာတဲ့ရင်နှန်းကိုတိုက်ခိုက်ခဲ့ရမှာမြို့သစ်မြို့နယ်ရဲမှူးထွန်းလင်းအောင်နဲ့ကော်မရှင်အဖွဲ့ဝင်ကိုရေးအရာရှိအောင်ကျော်သူအပါအဝင်ရဲရှိဦးဟာတည်သွားခဲ့တယ်လို့နတ်မောက်ကလုံ PDF အဖွဲ့ကဘိုးအောင်တင်ကရန်ကုန်ခေတ်သစ်ကိုပြပြပါရတယ်။ဇန်နဝါရီလ6ရက်နေ့မွန်လွယ်တနိုင်ခွဲလောက်ကနေပြည်တော်ကနေထွက်ခွာလာတဲ့ရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေနဲ့ရဲတွေလိုက်ပါလာတဲ့ရင်နှန်းကိုတော်လဲရဲဘော်တွေကမြို့သစ်မြို့နယ်ရွှေပန်းမြို့နယ်ကြားမှာကြားဖြတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာမြို့သစ်မြို့နယ်ရဲမှူးထွန်းလင်းအောင်နဲ့ကော်မရှင်အဖွဲ့ဝင်ကိုရေးအရာရှိအောင်ကျော်သူအပါအဝင်ရဲရှိဦးဟာတည်ဆုံးခဲ့ရတာဖြစ်ပြီးကား၃စီးဟာတိမ်းမောက်ပျက်စီးသွားခဲ့ရတယ်လို့လည်းနတ်မောက်ကလုံ PDF အဖွဲ့ကဘိုးအောင်တင်ကပြပါရတယ်။ဒါအပြင်အကြမ်းဖက်စစ်တပ်စီကနေ G3 တနက်နဲ့လဲ G160 တောက် G-box 3ခုကိုလည်းတင်ဆက်ရမိခဲ့ကတော်လဲရဲဘော်တွေဘက်ကအထိခိုက်မရှိပြန်လဲဆုတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်။အဲဒီတိုက်ခိုက်မှုကိုနေပြီးတော့စစ်တမ်း933တရဲနတ်မောက်ကလုံ PDF အဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။စကိုင်းတိုင်းသတင်းတပုတ်ကိုကြည့်အောင်ပါ။စကိုင်းတိုင်းဝက်လက်မြို့နယ်ကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ကလေရင် drone နဲ့ဘုံကျဲတိုက်ခတ်ခဲ့တာကြောင့်အသက်2လအရွယ်ကလေးငယ်တို့ပါဝင်ပြည်သူ9ဦးဟာသေဆုံးခဲ့ရတယ်လို့ဝက်လက် Informational Network တာဝန်ခံကိုမုံတန်းကရန်ကုန်ခေတ်သစ်ကိုပြောပါရယ်။ဇန်နဝါရီလ6ရက်နေ့မနေ့9:48မိနစ်လောက်ကဝက်လက်မြို့နယ်တောင်ကျန်းပောက်ကံပူတာရွာကိုတရဦးလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ Jet Fighter 2စီးကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲပေါင်300ဘုံ3လုံးကိုကျဲချတိုက်ခိုက်ခဲ့လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာပောက်ကံပူတာရွာမှာနေထိုင်တဲ့အသက်2လအရွယ်ကလေးငယ်တို့အသက်80အရွယ်တော်မြအသက်40ရွယ်ရှိတဲ့ဒေါ်သင်းကြိုင်နဲ့အသက်60ရွယ်ရှိတဲ့ဒေါ်တင်တင်ထေးတို့၄ဦးဟာပွဲချင်းပြီးတည်ဆုံးခဲ့ကအသက်40နှစ်အရွယ်ရှိတဲ့အမျိုးသမီးတဦးလည်းဦးခေါင်းမှာဒဏ်ရာရရှိခဲ့ကနေအိမ်နဲ့ကားအချို့လည်းမီးလောင်ပျက်စီးခဲ့ရလို့လည်းသိရပါတယ်။လာတို့ဝက်လက်မြို့နယ်ထဲမှာပဲမြစ်ကြောင်းတွင်ကြောက်ချရန်နာထားတဲ့တန်ခွန်တစည်းကိုစစ်တပ်က drone နဲ့ဘုံကျဲတိုက်ခိုက်မှုကြောင့်ပြည်သူတအူးဟာတည်ဆုံးခဲ့ရလို့ဝက်လက် Informational Network တာဝန်ခံကိုမုံတိုင်းကပြပါပါတယ်။အဲဒီတိုက်ခိုက်မှုတွင်အသက်30ရွယ်ရှိတဲ့အမျိုးသားတအူးဟာတည်ဆုံးခဲ့ရပြီးအမျိုးသား9ဦးနဲ့အမျိုးသမီး3ဦးလည်းထိခိုက်ဒဏ်ရာရှိခဲ့ပါသေးတယ်။ဒါအပြင်အကြမ်းဖက်စစ်ကြောင်းကမြစ်ကြောင်းအတွင်းသွားလာနေတဲ့ပြည်သူပိုင်းမော်တော်တွေနဲ့ဆက်လေငယ်တွေကိုလည်းလက်နက်ငယ်တွေဆက်လက်တွေနဲ့ရန်တမ်းပစ်ခတ်မှုတွေလှုပ်ဆောင်ခဲ့လို့လည်းသိရပါတယ်။အလားတူမကွေးတိုင်းမြိုင်မြို့နယ်ကျက်မောက်ရွာကိုလည်းစစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အသက်16နှစ်အရွယ်ရှိတဲ့အမျိုးသမီးငယ်တဦးဟာသေဆုံးခဲ့ရပြီး6ဦးဟာအပြင်းထန်ဒဏ်ရာရှိခဲ့ကနေအိမ်နှလုံးလည်းပျက်စီးခဲ့ရလို့သိရပါတယ်ရှင်။ဒီတစ်ခါမှာတော့ကရင်မျိုးသားအစည်းအရုံးခရမ်းညိုကနေခွက်ထွက်လာတဲ့ကော်သူလီတက်မတော်ကပိုကျို့စောနယ်သားများကကော်သူလီအစိုးရနဲ့ကော်သူလီနိုင်ငံကိုထူထောင်လိုက်တဲ့အပြင်သူကိုယ်တိုင်လည်းသမရအဖြစ်ပြန်လည်ခန့်ခဲ့ပါတယ်။ဇန်နဝါရီလ9ရက်နေ့မှာပိုကျို့စောနယ်သားများကအဲ့လိုကြီးညာခဲ့တာဖြစ်ပြီးအဲ့လိုကြီးညာမှုကြောင့်ပြည်တွင်းမှာအကြီးကျယ်ဝေဖန်မှုတွေမြင့်တက်နေတာလည်းဖြစ်ပါတယ်။ရန်ကုန်အခြေစိုက်ကရင်တိုင်းရင်းသားလူငယ်တက္ကသိုလ်ကျောင်းသားတအုပ်ကဗိုလ်ချုပ်စောနယ်သားများရဲ့ကော်သူလီနိုင်ငံထူထောင်မှုနဲ့သမရအဖြစ်ကြီးညာမှုအပေါ်နားမလည်နိုင်အောင်ဖြစ်ရပြီးအဲ့ဒီလိုကြီးညာမှုကြောင့်ကရင်တိုင်းရင်းသားအဖွဲ့အစည်းတွေအကြားမှာသူတလူငါတမင်းအဲ့ဒီလိုမျိုးဖြစ်နေတာကိုပုံမပေါ်လွင်စေတယ်လို့လည်းသုံးသပ်ထားပါတယ်။အဲ့ဒါအပြင်သမရဗိုလ်ချုပ်စောနယ်တန်းဗိုလ်များရဲ့ကော်သူလီနိုင်ငံထူထောင်မှုကိုကရင်တိုင်းရင်းသားတွေသာမကပြည်သူတွေအကြားမှာလည်းဆိတ်ရှုပ်ထွေးစရာအခြေအနေတစ်ခုဖြစ်အနှုတ်လက္ခဏာဝေဖန်မှုများစွာလည်းထပ်ပေါ်နေပါတယ်။တစ်ချိန်က KNDO မှာစီဦးစီးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့မှုတဲ့ဗိုလ်ချုပ်စောနယ်ဓာတ်ပုံများမှာခရမ်းညိုကနေထုတ်ပယ်ခံရပြီးတဲ့နောက်မှာကော်သူလီတက်မတော် KTLA ကို2022ခုနှစ်ဇွန်လ16ရက်နေ့မှာဖွဲ့စည်းတည်ထောင်ခဲ့တာလည်းဖြစ်ပါတယ်။အရက်သား25ဦးကိုတပ်ဖြတ်မှုနဲ့ဗိုလ်ချုပ်စောနယ်ဓာတ်ပုံများကို KNDO စီဦးစီးချုပ်အဖြစ်ကနေခရမ်းညိုကထုတ်ပယ်ခဲ့တာဖြစ်ပြီးအဲ့ဒီနောက်မှာတော့ဗိုလ်ချုပ်စောနယ်ဓာတ်ပုံများက KTLA ကိုထူထောင်ခဲ့တာလည်းဖြစ်ပါတယ်။ဗိုလ်ချုပ်စောနယ်ဓာတ်ပုံများဟာကော်သူလီတက်မတော် KTLA ကိုဖွဲ့စည်းထူထောင်ပြီးတဲ့နောက်မှာတော့2023ခုနှစ်နိုဝင်ဘာလဒုတိယအပတ်မှာ
ကော်သူလေအစိုးရ GOK ကိုဖွဲ့စည်းခဲ့ပါတယ်။လက်ရှိမှာတော့ GOK အစိုးရအဖွဲ့ကကော်သူလေသမ္မတနိုင်ငံတော်ကိုထူထောင်လိုက်တာဖြစ်တယ်လို့လည်း2026ခုနှစ်ဇန်နဝါရီလ9ရက်နေ့မှာထုတ်ပြန်အသိပေးထားပါတယ်။ကော်သူလေသမ္မတနိုင်ငံတော်ထူထောင်ရခြင်းမှာလက်ရှိမြန်မာနိုင်ငံမှာပြိုကွဲပျက်စီးနေပြီဖြစ်တဲ့အတွက်ကိုယ်ပိုင်အုပ်ချုပ်ခွင့်ကိုလိုချင်တာကြောင့်အမိခိုကင်းပြီးလွတ်လပ်တဲ့နိုင်ငံတော်တစ်တစ်ခုထူထောင်လိုက်တာဖြစ်တယ်လို့လည်းသတင်းထုတ်ပြန်ထားပါတယ်။ကော်သူလေသမ္မတနိုင်ငံတော်အစိုးရအဖွဲ့ဝင်သမ္မတတာဝန်ကိုဗိုလ်ချုပ်စောနယ်ဒါဗိုလ်မြတ်ကယူပြီးဒုတိယသမ္မတတစ်နဲ့နိုင်ငံခြားရေးဝန်ကြီးအဖြစ်ဆောဆာဂေဖိုဒုတိယသမ္မတနှစ်အဖြစ်စောဒေးဗစ်တာကဘောတို့ကအသီးသီးတာဝန်ယူထားကြပြီးဝန်ကြီးချုပ်တာဝန်ကိုတော့စောဖို့သူလေးနဲ့ကာကွယ်ရေးဝန်ကြီးနေရာကိုစောဒေးဗစ်လော်ဒူတို့ကတာဝန်ယူထားပြီးကော်သူလေသမ္မတနိုင်ငံတော်မှာကာကွယ်ရေးပြည်ထရေးနိုင်ငံခြားရေးဗန္ဒာရေးတစ်တောလေယာတပ်တို့ကျန်းမာရေးစတဲ့ဝန်ကြီးဌာန16ခုပါဝင်တယ်လို့လည်းသိရပါတယ်ရှင်။နိုင်ငံတကာဘက်ကသတင်းတွေကိုလည်းဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်အစိုးရဟာဗင်နီဇွဲလားနိုင်ငံနဲ့ဆက်နွယ်နေတဲ့ရေနံတင်သင်္ဘော2စင်းကိုဗုဒ္ဓဟူးနေ့မှာတင်ဆက်လိုက်ပါတယ်။အဲ့ဒီအထဲမှာပြီးခဲ့တဲ့ဒီဇင်ဘာလတုန်းကအမေရိကန်ရဲ့ပိတ်ဆို့မှုကိုရှောင်တိန်သွားခဲ့တဲ့ရုရှားအလန်တင်မာရီနီယာရေနံတင်သင်္ဘောလည်းပါဝင်နေပါတယ်။အိုက်စလန်နဲ့ဗြိတိန်နိုင်ငံတွေနားကမြောက်အတ္တလန်တိတ်သမုဒ္ဒရာထဲမှာသွာလာနေတဲ့မာရီနီယာသင်္ဘောကိုအမေရိကန်ကမ်းခြေဆောင်တပ်နဲ့စစ်တပ်ကဝန်းရောက်စီးနင်းသိမ်းဆည်းခဲ့တာပါ။အဲ့ဒီအချိန်မှာအနီးနားမှာရုရှားစစ်သင်္ဘောတွေလည်းရှိနေခဲ့လို့လည်းဆိုထားပါတယ်။တစ်ချိန်တည်းမှာလည်းကာရစ်ဘီယံပင်လယ်ထဲကအပြည်ပြည်ဆိုင်ရာရေပိုင်နက်ထဲမှာလည်းဆိုဖီယာလို့ခေါ်တဲ့ဒုတိယမြောက်ရေနံတင်သင်္ဘောတစ်စင်းကိုလည်းအမေရိကန်ကထပ်မံဖမ်းဆီးခဲ့ပါတယ်။အမေရိကန်အစိုးရရဲ့အမိမြေလုံခြုံရေးဝန်ကြီးခရစ်စတီနုံးကတော့ဒီစစ်စင်ရေးဟာအာရုံမတက်ခင်မှာအစီအစဉ်တကျညှိနှိုင်းဆောင်ရွက်ခဲ့တာဖြစ်ပြီးသင်္ဘော2စင်းလုံးကဗင်နီဇွဲလားကနေထွက်လာတာဒါမှမဟုတ်ဗင်နီဇွဲလားကိုဥတီသွားနေတာဖြစ်တယ်လို့လည်းအတည်ပြုထားပါတယ်။အင်ပြူတော်ပြောရေးဆိုခွင့်ရှိသူကလည်းဒီသင်္ဘောတွေဟာပိတ်ဆို့မှုကိုရှောင်တိန်ဖို့အလံတုတွေလွှင့်လူထားတဲ့နိုင်ငံမဲ့သင်္ဘောတွေဖြစ်သတ်မှတ်ပြီးသိမ်းဆည်းခဲ့တာဖြစ်တဲ့အတွက်ရုရှားနဲ့ပဋိပက္ခဖြစ်เสียအကြောင်းမရှိဘူးလို့လည်းရှင်းပြထားပါတယ်။သင်္ဘောပေါ်မှာအမှုထမ်းတွေကိုလည်းတရားစွဲဆိုသွားမှာဖြစ်တယ်လို့လည်းသိရပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ဟာဗင်နီဇွဲလားရဲ့ရေနံတင်သင်္ဘောတွေကိုအသွာအလာပိတ်ဆို့ခြင်းတွေပြုလုပ်ထားတာပါ။ကာကွယ်ရေးဝန်ကြီးကလည်းဗင်နီဇွဲလားပြည်သူတွေစီကခွင့်ယူထားတဲ့ရေနံတွေကိုတရားဝင်တည်ယူနေတဲ့ဘယ်သင်္ဘောကိုမဆိုကမ္ဘာဘယ်နေရာမှာမဆိုဆက်လက်တားဆီးသွားမယ်လို့လည်းတတိပေးထားပါတယ်။ဗင်နီဇွဲလားနဲ့ရေနံသဘောတူညီချက်တစ်ဖက်မှာလည်းသမ္မတထရန့်ဟာဗင်နီဇွဲလားစီကနေပိတ်ဆို့ထားတဲ့ရေနံစီပေါင်း30ကနေ50တန်းကြားကိုအမေရိကန်စီကိုလွှဲပြောင်းပေးဖို့အတွက်သဘောတူညီချက်ရထားရလို့လည်းဆိုထားပါတယ်။နိုင်ငံခြားရေးဝန်ကြီးကတော့ဗင်နီဇွဲလားအနေနဲ့စီးပွားရေးမပြိုလဲခြင်းရင်အမေရိကန်နဲ့ပူးပေါင်းဆောင်ရွက်ဖို့ကလွဲလို့တခြားလမ်းမရှိဘူးဆိုတာနားလည်သွားပြီလို့လည်းပြောကြားခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့ကမ္ဘောဒီးယားနိုင်ငံမှာလူကုန်ကူးခံရသူတွေကိုအသုံးချပြီးကြားဖြန့်အွန်လိုင်းငွေလိမ်ဂိုဏ်းတွေကိုထောင်ထားတယ်လို့ဆွဆွဲခံထားရတယ်။တရုတ်နယ်ဖွာတထေကြီးချန်ကြည့်ကိုအာဏာပိုင်တွေကဖမ်းဆီးပြီးတရုတ်နိုင်ငံကိုပြန်လည်လွှဲပြောင်းပေးလိုက်ပြီလို့သိရပါတယ်။ချန်ကြည့်နဲ့အတူတရုတ်နိုင်ငံသားနောက်ထပ်2ယောက်ကိုပါဇန်နဝါရီလ6ရက်အင်္ဂါနေ့ကဖမ်းဆီးခဲ့တာပါ။ချန်ကြည့်ရဲ့ကမ္ဘောဒီးယားနိုင်ငံသားဖြစ်ခွင့်ကိုပြီးခဲ့တဲ့2025ခုနှစ်ဒီဇင်ဘာလကတည်းကဘရင်အမိန့်နဲ့ရုပ်သိမ်းခဲ့တာလည်းဖြစ်ပါတယ်။ချန်ကြီးဟာ Prince Holding Group ရဲ့ဥက္ကဋ္ဌဖြစ်ပြီးလူတွေကိုအဓမ္မခိုင်းစေက cryptocurrency တွေနဲ့ငွေလိမ်ခိုင်းတဲ့စခန်းပေါင်း10ခုထက်မနည်းကိုထူထောင်ခဲ့တယ်လို့လည်းအမေရိကန်ကဆွဆွဲထားပါတယ်။ဒီဂိုင်းဟာဆိုရှယ်မီဒီယာကနေတဆင့်လူတွေကိုရင်းနှီးအောင်လုပ်ပြီးငွေအမြတ်စွန်းတွေအများကြီးရမယ်ဆိုတဲ့မလုံးပေးကငွေလိမ်ခဲ့တာလည်းဖြစ်ပါတယ်။ အမေရိကန် FBI ရဲ့ပြောကြားချက်အရဒီအမှုမှာ Bitcoin ဒေါ်လာ14ဘီလီယံကျော်ကိုသိမ်းဆည်းနိုင်ခဲ့ပြီးဒါဟာသမိုင်းမှာအကြီးမားဆုံးငွေကြေးလိမ်လည်မှုကြီးတစ်ခုလည်းဖြစ်နေပါတယ်။ချန်ကြီးနဲ့ပတ်သက်တဲ့စင်ကာပူဒေါ်လာ150တန်းကိုလည်းစင်ကာပူရဲတပ်ဖွဲ့ကချိတ်ပိတ်ထားတာလည်းဖြစ်ပါတယ်။သူ့ရဲ့ဇင်ကန်သင်္ဘောကပတိန်ဖြစ်သူစင်ကာပူနိုင်ငံသားတဦးကိုလည်းပြီးခဲ့တဲ့လကဖမ်းဆီးခဲ့ပါတယ်။ဟောင်ကောင်မှာအကျိုးဝယ်ကတ်နဲ့ပတ်သက်တဲ့ပိုင်ဆိုင်မှုဒေါ်လာ354တန်းကျော်နဲ့ထိုင်ဝမ်မှာလည်းဒေါ်လာ148တန်းကျော်ကိုအသီးသီးချိတ်ပိတ်သိမ်းဆည်းခဲ့ကြပါတယ်။ချန်ကြီးဟာအသက်38နှစ်အရွယ်ရှိပြီးကမ္ဘောဒီးယားမှာအင်ချမ်းမြေဘဏ်လုပ်ငန်းနဲ့
shopping mall တွေကိုပိုင်ဆိုင်တဲ့ Prince Group ရဲ့ဥက္ကဋ္ဌလည်းဖြစ်နေပါတယ်။သူဟာအရင်ဝန်ကြီးချုပ်ဟောင်းဟွန်ဆန်နဲ့လက်ရှိဝန်ကြီးချုပ်ဟွန်မာနက်တို့ရဲ့အကြံပေးဖြစ်လဲလုတ်ကင်ခဲ့ဘူးသူလည်းဖြစ်နေပါတယ်။အပြင်ပန်းမှာတော့သူဟာပရဟိတလုပ်ငန်းရှင်ကြီးတယောက်လိုဟန်ဆောင်ထားပေမဲ့လည်းနောက်ွယ်မှာတော့လူကုန်ကူးမှုနဲ့ online ငွေလိမ်ခိုင်းတွေကိုဥဆောင်နေသူဖြစ်တယ်လို့နိုင်ငံတကာအာဏာပိုင်တွေကဖော်ထုတ်ခဲ့တာလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့အီရန်ခေါင်းဆောင်တွေကဆန္ဒပြသူတွေနဲ့ပြည်ပရန်သူတွေကိုသတိပေးကတင်းမာမှုတွေမြင့်တက်လာခဲ့ပြီးအီရန်နိုင်ငံရဲ့တရားသူကြီးချုပ်ကစီးပွားရေးအခြေအနေဆိုးရလာတဲ့အတွက်လမ်းပေါ်ထွက်ဆန္ဒပြနေသူတွေကိုအစ္စလာမစ်သမ္မတနိုင်ငံတော်ကိုတိုက်ခိုက်ဖို့ရန်သူတွေကိုကူညီတဲ့သူတွေကိုဘယ်လိုမှတက်ညာမှာမဟုတ်ဘူးလို့ပြင်းပြင်းထန်ထန်သတိပေးလိုက်ပါတယ်။ဒီစူပူအုံကြွမှုတွေရဲ့နောက်ွယ်မှာအမေရိကန်နဲ့အစ္စရေးတို့ရှိနေတယ်လို့လည်းသူကဆွဆွဲထားပါသေးတယ်။အီရန်နိုင်ငံသောငွေတန်ဖို့အစမတန်ထိုးဆင်းသွားတာကြောင့်ကုန်စည်နှုန်းတွေလည်းတက်လာပြီးစားဝတ်နေရေးခက်ခဲလာရကနေတရန်မြို့ပါဈေးကြီးကဈေးသည်တွေကစိုင်ပိတ်ပြီးဆန္ဒပြရကနေဒီလှုပ်ရှားမှုကစတင်ခဲ့တာလည်းဖြစ်ပါတယ်။အခုချိန်ဒီဆန္ဒပြပွဲတွေအတွင်းလူ36ဦးထက်မနည်းဟာတေဆုံးခဲ့ရပြီးလူပေါင်း2000ကျော်ဟာဖမ်းဆီးခံထားရတယ်လို့လည်းလူခွင့်ရဲ့အဖွဲ့တွေစီကသိရပါတယ်။အစိုးရကတော့တေဆုံးစင်းကိုတရားဝင်ထုတ်ပြန်ခြင်းမရှိသေးပါဘူး။အမေရိကန်သမ္မတဒေါ်နယ်ထရန့်ကတော့အီရန်အစိုးရအနေနဲ့ငြင်းချမ်းစွာဆန္ဒပြသူတွေကိုတပ်ဖြတ်နေမယ်ဆိုရင်အမေရိကန်ကဝင်ရောက်ကူညီဖို့အသင့်ရှိနေတယ်လို့လည်းချင်းချောက်ထားပါတယ်။ပြီးခဲ့တဲ့အပတ်ကလည်းအမေရိကန်ကအီရန်ရဲ့မဟာမိတ်ဖြစ်တဲ့ဗင်နီဇွဲလားသမ္မတမာဒူရိုကိုဖမ်းဆီးခဲ့တဲ့ဖြစ်ရပ်ကအီရန်ကိုပုံမစိုးရင်စေခဲ့တာလည်းဖြစ်ပါတယ်။ +1 အီရန်စစ်ဦးစီးချုပ်အာမီဟာတာမီကအီရန်ပေါ်ချင်းချောက်လာတဲ့ဘယ်ကျူးကျော်သူကိုမဆိုလက်ကိုဖျက်ပစ်မယ်လို့တုံ့ပြန်ပြောဆိုခဲ့ပါတယ်။အီရန်စစ်တပ်ဟာ2025ခုနှစ်ဇွန်လမှာဖြစ်ပွားခဲ့တဲ့အစ္စရေးနဲ့12ရက်ကြာစစ်ပွဲတုန်းကထက်အခုပိုပြီးအသင့်ဖြစ်နေပြီလို့လည်းသူကဆိုထားပါတယ်။အီရန်အစိုးရဟာလူထုဒေါသကိုရှော့ချဖို့အတွက်စံအသားနဲ့ခောက်ဆွဲဆတဲ့အခြေခံစက်တောက်ကုန်တွေအတွက်တဦးကိုတစ်လ$9ခန့်ထောက်ပံ့ကြေးပေးမယ်လို့လည်းကြေညာခဲ့ပါတယ်။ဒါပေမဲ့ဒါဟာလက်ရှိကုန်စည်နှုန်းနဲ့ရှင်ရင်အလွန်နှဲပါလွန်းတဲ့အတွက်လူထုကကျေနပ်ခြင်းမရှိကြပါဘူး။အီရန်နိုင်ငံဟာပြည်တွင်းမှာစီးပွားရေးကျဆင်းမှုနဲ့လူထုဆန္ဒပြပွဲတွေကိုရင်ဆိုင်နေရတယ်လို့ပြည်ပမှာလည်းအမေရိကန်နဲ့အစ္စရေးတို့ရဲ့စစ်ရေးချင်းချောက်မှုတွေကြောင့်အလွန်စိုးရိမ်ရတဲ့အခြေအနေကိုရောက်ရှိနေပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတက်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။